ပြောလို့မဆုံးနဲ့တင်သွားရတော့မတက်လို့မတီးနဲ့လေရန်သားရတော့လာဘောအလာဘောနေနာမသာနဲ့ကတော့တရန်တရားနဲ့ကျွန်တော်ဒါလေးပြောရရင်ကျွန်တော်ဗိသိက်မြောက်ရတာကျဉ်တ်ပြီလူတကကျွန်တော်ဗိသိက်မြောက်တာစီးပွားဖြစ်ခြင်းလို့မြောက်တာမဟုတ်ပါဘူးကျွန်တော်ကုသိုလ်ဖြစ်မြောက်ပါတယ်လာမင်းနဲ့ကျွန်တော်ဗိသိက်အလကားမြောက်တကယ်မြောက်ကျွန်တော်ဘာမှဥလာသိကြီးကိုကျွန်တော်တွေ့ယူပြီးလူ့အကြောင်းနဲ့လည်းသာသနာပြုရတာပဲလို့ကျွန်တော်ပြောခြင်းကျွန်တော်ဆိုခြင်းကျွန်တော်သာသနာပေါင်းတတ်နိုင်ရင်လည်းတတ်မယ်မတတ်နိုင်ရင်လူ့အကြောင်းနဲ့တတ်နိုင်တဲ့လောက်သာသနာပြုဒါမင်းနဲ့ဗိသိက်မြောက်မယ်ဆိုပြီးတော့ဗိသိက်ကြီးလမ်းခေါ်လို့တော့မရဘူးကိုယ်ဆိုင်နဲ့ကိုတွေ့ငါမှကြောကလိုက်လို့ရတယ်နော်ဆိုင်တော့ငါရဗိသိက်ကတော့အလကား free ကျွန်တော်ကိုယ်ဆိုပြမြောက်ပါကျွန်တော်တို့ကျေးဇူးရှင်တို့သိတဲ့တရားလေးကျွန်တော်ပြောမယ်ကျွန်တော်တို့ကျေးဇူးရှင်တို့သိတယ်ဘာသိတော့တို့တနေ့သေးမှာဟုတ်တယ်နော်အကုန်သိတယ်တို့တနေ့သေးမှာနောက်တော့ဘာသိသေးတော့နိဗ္ဗာန်မရောက်မချင်းဘယ်နှဘဝတန်တရားကြီးဖြစ်အောင်မယ်ဆိုတော့မသိဘူးဒါလည်းသိပြီလားအဲ့တော့အနည်းနဲ့အများနဲ့ဘယ်ဟာရွေးမလဲဒီတဘဝကောင်းသားရေးကြည့်ပါလားတတန်တရားလုံးကောင်းသားရေးကြည့်ပါလားရွေးဒီဘဝကောင်းသားရေးကြည့်ပါလားတတန်တရားလုံးကောင်းသားရေးကြည့်ပါလားရွေးကျုပ်ကတော့တန်တရားကောင်းသားအောင်နေတော့မယ်ဒီတဘဝမကောင်းသားခြင်းနေပါစေတော့ဒီဘဝမချမ်းသာခြင်းနေပါစေတော့လောဘတတ်တဲ့နီးကျွန်တော်စာတွေးမဟုတ်ဘူးနော်ကျွန်တော်တွေးထားတဲ့ငါတွေးလေးကိုကျွန်တော်လက်ဆင့်ကမ်းကျွန်တော်သိတာမှားရမှားမယ်မှန်ရမှန်မယ်လောဘတတ်တဲ့နီးပြောမယ်လူတိုင်းမေးကြည့်လိုက်ဘာအလုံးမှမလုပ်ဘဲနဲ့ချမ်းသာခြင်းတဲ့လူတွေကြီးတယ်သူတို့ကမချမ်းသာခြင်းဘူးလားသူလည်းချမ်းသာခြင်းလားဒါပေမဲ့လို့နေမနာညမအားလူပန်းစိတ်ပန်းကြိုက်တယ်လို့ရှာအတိတ်ကဒါနအားမပါရဲ့တချို့အလုပ်တွေတားတော့ပြီး